他这个长一点就行。假如你十点累进来，等俺咋办呢？他假如没的嘛，累进来压了，就是没有得让你，假如累进来压，假如你讲你来漂亮的不弄，来漂亮的我干掉你，那不那个。ညနာတည်းမှာတော့ဒီဘောလုံးကိုနှစ်ဖူးပေါ်နေတော့တွားပြီးဒီနေရန်လေးနဲ့အရင်ဆုံးကျွန်တော်ဒီလက်ဖျားလေးညင်အောင်ဒီဘောလုံးလေးကိုကင်နိုင်အောင်ဒီကိုအိမ်မှာရှိရင်အိမ်ပေါ့နေရန်လေးတွေနဲ့ကျွန်တော်တို့ဒီလက်ဖျားလေးကိုအဲ့လိုမျိုးဒီလိုမျိုးတက်ကတ်တာတနေရာမှာသူ့ဒီနေရာဆိုတနေရာနဲ့ခံမှပြီးအလုံးရေကိုတနေ့ကို100 200 300ကျွန်တော်ဒီရာလေးကိုတောက်ပြီးလေးချင်းလို့ရတယ်ပေါ့စက်တက်ကိုပြင်6ောက်ကိုဘယ်လေးချင်းကျွန်တော်ဒီ6ောက်လေးရှင်းတော့ဘယ်လေးချင်းဘယ်ညာချင်းပြီးတော့ဒီလက်လေးနဲ့တက်ပြီးတော့ဒီရဲ့သူ့ရဲ့လက်ဖျားကလည်းအပေါ်နေတဲ့နေဒီအစင်းသူ့ရဲ့ဒီနှစ်ဖူးကနေပြီးတော့တက်တက်ပဲကြီးရဒီအောက်ကနေပြီးတော့ဒီလေးစီအောက်ကနေတောက်လို့ဆင်ပြီးတော့ဒီကောင်းလေးဘွားကနေဒီလိုမျိုးလေးတောက်ပြီးတော့ဒီစက်တက်ဆက်လို့တော့မယ်ဆိုရင်ကျွန်တော်ဒီလက်ဖျားလေးကိုဒီလိုမျိုးလေးညင်အောင်အရင်တောက်ကျင်အဲ့ဒီလိုမျိုးလေးပေါ့တလုံးကြီးလေးတွားဒီလက်လေးရဆိုတော့လက်ဆိုတော့ကျွန်တော်တို့ကဒီလိုမျိုးချဲလို့မရဘူးပေါ့တလောင်လေးပဲကန်ပြီးဘောလုံးတစ်လုံးစာနဲ့အဲ့ဒီကန်ပြီးဖြည်းဖြည်းချင်းကိုကျွန်တော်တို့ကဒီလက်အားကြီးတွေဒီလက်မောင်းအားကြီးဓာကြီးတွေတိတ်မတုံးသေးဘူးနဲ့ဒီလက်ဖျားလေးတွေတန်အောင်လို့ပေါ့ဒီဘောလုံးတစ်လုံးကိုပိုင်နိုင်အောင်အဲ့ဒါတွေကျွန်တော်တို့အရင်ဆုံးစပြီးတော့အရင်ဆုံးတောက်ကျင်ပါဒါလေးကိုတနည်းကိုခင်ဗျားတို့လုံး100 200 300အချိန်များများစွာဒါတောက်ကျင်လို့ဒါဆက်တပါလုံးမဲ့လေးတွေပေါ့လုံးဝဲလိုက်ပါဝဲပြီးလို့ရှင်ကျွန်တော်ဒီဘောလုံးမှာအပေါအနှင်းငယ်ဖောက်ပြီးလို့ရှင်ကျွန်တော်အဟောင်းဟိုဘောလုံးအစုပ်ပေါ့အနှင်းငယ်ဖောက်ပြီးလို့ရှင်ကျွန်တော်ဒီထဲမှာအပေါတိတိဖောက်ပြီးလို့ရှင်ဒီထဲကိုတဲအပြည့်ထည့်လိုက်ပါဘောလုံးတစ်လုံးဒါဆိုကျွန်တော်ဒါကံဘောလုံးမှာတဲအပြည့်ချဲပြည့်ထည့်ပြီးလို့ကျွန်တော်အပေါလေးကိုတိတ်နဲ့ပြန်ပိတ်ပြီးတော့တစ်လုံးလုံးဒီတဲပြန်မထောက်အောင်ဒီတိတ်ကလေးနဲ့ပတ်လိုက်ပါဘာလို့ဒါဒီတဲဘောလုံးကျင့်နေဆိုတော့ကျွန်တော်ဒီလက်ချောင်းအားလေးတွေလက်ဖျားလေးတွေတောင်းအောင်ဒီဘောလုံးကတားလေးတယ်လေးတော့ကျွန်တော်တို့လက်ဖျားတောက်တဲ့အချိန်မှာညှို့ချလို့မရအောင်ဒီဘောလုံးရဲ့အောက်ဒီလက်ချောင်းတွေကတောင့်ထားပြီးမှဘောလုံးတောက်အဲ့ဒီလေးကြီးကိုကျွန်တော်တို့ကတောက်ကျင့်ရတယ်ပေါ့ဒါကတော့တဲဘောလုံးအဟောင်းကိုတဲထည့်ပြီးတောက်တဲ့ဟာမျိုးပေါ့နော်တောက်ကျင်ပါဒီဟာအရင်ဝယ်လို့ရတယ်တဲဘောလုံးဆိုရင်တော့ကျွန်တော်တို့တားလေးတယ်လေးတဲ့အတွက်ကတချို့မတောက်နိုင်တဲ့ဆိုလို့ရှိရင်သူကလက်ကိုဒီလိုမျိုးချော့ဒီလိုဖြော့ချတိုင်းသူ့ရဲ့ weight နဲ့ပါတိုင်းဒီခေါင်းနဲ့နှစ်ဖူးတွေတို့ထိနိုင်တယ်အဲ့တော့ကျွန်တော်ကဒီလို basketball လုံးနဲ့အရင်ဝယ်လိုက်ပါဒါဒီ basketball လုံးကတောက်တဲ့လူလည်းကျင့်လို့ရတယ်ဘော်ဒီဘောသမားတို့တောက်လက်ဖျားတောက်တာလည်းကျင့်လို့ရပြီးလို့ရှိရင်ကျွန်တော်တို့ကဟိုပေါ့ဒီလက်ရိုက်ရိုက်တဲ့လူတွေလည်းလက်ရိုက်ကျင့်တဲ့လူတွေဒီ basketball လုံးနဲ့အသုံးဝင်သူကဘာလို့လဲဆိုဒီဘောလုံးက၄သိအတွက်ကဒီဘောလုံးက၄လို့ရှိရင်ကျွန်တော်လက်ခရီးအားကိုလို့အသုံးရတယ်လို့ရိုက်တာပြီးအဲ့တော့ဒီဘောလုံးက၄တော့ကောင်းကောင်းရိုက်နိုင်ရင်ဘောလုံးငယ်မှာကောင်းကောင်းထိနိုင်လက်ဖျားလည်းဒီသဘောပဲတဲဘောလုံးဒီအပြင်ဆုံးbasketball လုံးအရင်တောက်ပြီးဒီ basketball လုံးအချိန်မှများဆိုတော့တောက်ပြီးလေ့ကျင့်လာပြီးဆိုကျွန်တော်ခုနကသူ့ထက်နည်းနည်းလေးတဲ့တဲဘောလုံးကိုအရင်တောက်ပြီးမှအဲ့ဒါဒီဟာကိုတောက်ကြည့်လိုက်ရှင်ဒီဟာကိုပိုင်ပိုင်နည်းနည်းတောက်နိုင်ခဲ့တယ်ကျွန်တော်တို့ဒီဘောလုံးငယ်လေးဒီမှာပို့ပြီးထိန်းနိုင်တယ်အဲ့တော့ basketball တစ်လုံးအရင်ဝယ်ပါဆက်တက်လုပ်မယ်လူတွေအဲ့ဒါရေးကြည့်ပါလားချင်းပြီဆိုဒီ basketball လုံးနဲ့အရင်လေ့ကျင့်တယ်ပေါ့သူ့6ရောက်နေတာကိုဒီဘက်ဒီဘက်လည်းမယ်6ရောက်တေးရချီဦးရှိတယ်မယ်ချီဒီညာချီပြားအမြဲတမ်းရှိမှထားပြီးဒူးလေးညှိပြီးဒီဘောလုံးကဒီဘောလုံးအရင်ရအောင်တောက်ကြည့်ပါဘောလုံးအရင်အောင်သွားအောင်တောက်မယ်တဲ့မယ်အာကျွန်တော်တို့ဟိုဘတ်စကတ်ဘောလုံးကအလေးကြီးပါဒီအလေးကြီးကိုကျွန်တော်တို့ကနည်းနည်းလေးဟိုတောက်သလိုပဲတောက်လို့မတောက်ဘူးဒီအလေးကြီးကိုသူ့ရဲ့အနေထားကိုကြည့်ပါပုံစံဒီခြေပြားဦးလေးလေးနဲ့လက်ပြားလက်ကိုလည်းချိန်ထားမယ်ဘောလုံးမလာခင်လက်ကိုကြိုပြီးချိန်ထားတယ်ချိန်ထားပြီးလက်ထက်ကျလာပြီးမှကိုကတောက်တယ်ဒီဘတ်စကတ်ဘောလုံးလေးကိုရန်ဘောလုံးတစ်ယောက်ကိုဒီဘောလုံးကိုနိုင်အောင်တောက်ကြည့်လိုက်ဒီတိုင်းနဲ့ပုံစံဒါကတော့ကျွန်တော်တို့လေ့ကျင့်မယ်ဆိုရင်ကိုယ့်အတွက်နှစ်ယောက်သုံးယောက်တော့လိုတာပေါ့နော်တစ်ယောက်ကမြောက်ပြီးမယ်တစ်ယောက်ကပြစ်ပြီးမယ်ဒါလေးတွေလေ့ကျင့်မယ်ဆိုကျွန်တော်တို့ကကိုယ်တကယ်ချင်းနေကိုပေါင်းသိနေနှစ်ယောက်သုံးယောက်တော့ပေါင်းပြီးဒီဟာလေးကိုလေ့ကျင့်လို့ရတယ်ဒါဆက်တပါးကစားမဲ့လူတွေအတွက်ကိုကျွန်တော်တို့တီးတန့်ပေါ့နော်နောက်တော့လေးတွေကိုနှလုံးသုံးလုံးတော့ဝယ်လိုက်ပေါ့ဝယ်ပြီးကျွန်တော်တို့ထောင်ချင်မယ်ဆိုသူထောင်လဲဆိုတော့ဒါလေးရိုက်တဲ့လူလေးသမားကိုထောင်တယ်လူလေးညွတ်တယ်လက်ကိုပဲပေါ့ဒုံးကဆန့်ထားတယ်ချက်ချင်းလိုက်မှချတယ်လက်ကိုဆန့်သွားတယ်ကင်ထားတယ်လက်ကိုဆန့်လိုက်တယ်ဒုံးညွတ်တယ်အဲ့တော့ဒါကတော့ဘောလုံး၄ universal နံပါတ်၄သမားအမြင့်ရိုက်တဲ့သမားကိုအမြင့်ရိုက်တဲ့ဘောလုံးကိုဒီလိုထောင်တာပေါ့အဲ့တော့ကျွန်တော်တခုနဲ့တစ်ယောက်နဲ့တစ်ယောက်ကမတူရှိတယ်အနေရိုက်တဲ့ကြိုက်တယ်လို့အမြင့်ရိုက်တဲ့လူကြိုက်တယ်လို့မတူဘူးဒါကတော့၄အပြည့်ရိုက်တာပေါ့နော်ဟုတ်ကဲ့ရပါတယ်ဒီဟာဆိုလို့ရှိရင်ကျွန်တော်ဘောလုံးအနေရိုက်တဲ့ဥစားအနေရိုက်တဲ့အနေသမားရိုက်တဲ့လူကို rainbow လေးခေါ်တာ rainbow ထောင်တာပေါ့နော်သူထောင်တဲ့ rainbow သွားတဲ့ဘောလုံးလေးကဒီလိုမျိုးလေးတွေဖြစ်နေဒီလောက်လေးတွေပဲပေါ့အဲ့သူ၄မှာတယောက်ထားမှသူချီရောက်ပစ်မယ်သူရနေတဲ့ပုံစံနဲ့သူထောင်တဲ့ပုံစံကြည့်ပါလက်ကိုတင်ထားမှပစ်တယ်ရောက်နေတာနဲ့လက်နေတာကိုကြည့်ပါဒါပုံစံမှန်တယ်ပြည်တယ်ဒါကတော့အနေရိုက်တာကိုအနေရိုက်တဲ့လူတို့ကိုကျွန်တော်ကအနေကိုထောင်တာပေါ့နော်ဒီကျွန်တော်ကဒါကတော့ဆန္ဒသမားကိုထောင်တာပေါ့အကောင်ကြားသူမဟုတ်လို့ရှိရင်ဖတ်ရိုက်တာလို့ခေါ်တော့ပေါ့ဒါကတော့ကျွန်တော်စကန်တိုင်မင်ကိုခေါ်တယ်အဲ့ဒီစကန်တိုင်မင်ကိုထောင်လို့ရှိရင်ဒီလိုပဲတရားပြပြီးဒီလောက်လေးကိုပုံမှန်လေးကိုတူထောင်တယ်ဒါကတော့စက်တပါလေးကျင်တာပေါ့ဒီနေရာလေးကိုထောင်နိုင်ဖို့တဲ့ဒီလိုမျိုးလေးလူတယောက်ထားမယ်သူပြစ်ပေးမယ်ဒီလိုမျိုးလေးညှိပေးတာလို့ဒါလေးကျင်လို့ရတယ်ແຮວບີ້ເຈົ້າເນາະດາ break ຖောင်ແມ່ break ဆိုລະຊິຢູ່ວ່າອະເນ່ນີ້ຂຶ້ນແມ່ດາ break ဆိုລະຊິຢູ່ວ່າອະເນ້ຊົງໄປບໍ່ມາຕະຖອງລောက်ແມ່ດາກໍຊັນນາຍ້າຍແດ່ລົງບໍ່ບໍ່ລົງອະເນ່ລົງບໍ່ຊົວຖောင်ເລີຍຈິນດາຊຸກົນແມ່ປີ້ຊຸກົນຖောင်ແລ້ວຊົວແລັດລີ້ນີ້ແຫຼະຖောင်ແດ່ບໍ່ລົງຢູ່ຄວ
ငါတော့ကျွန်တော်တို့ကဖက်သမားပေါ့ဒါ Oceanic သမားရိုက်တာတို့ဒါဘယ်သမားတွေရိုက်တာတို့ဒါဘက်ပေါက်ကကစားရလို့ကျွန်တော်တို့ခေါ်တာပေါ့နှစ်ရိုက်တဲ့ဘောလုံးဆိုလို့ရှိရင်ဒီကတစ်ခါပြင်မယ်သူထောင်တယ်ပြီးလို့ရှိရင်သူ့ဘောလုံးကိုသူပြန်လှည့်လာတယ်ဘာလို့ဒီမှာရိုက်သွားတယ်ဆိုလို့ရှိရင်ရိုက်ပြီဆိုလို့ရှိရင် Broken မိတာတို့ဘာညာလို့ဆိုရင်ကျွန်တော်တို့ကဒီ Carbon ပြန်လိုက်တာဆိုဒီလိုမျိုးလေးပေါ့ထောင်ပြီးရင်ပြန်လှည့်တာမျိုးလို့ဒါကိုအရှင်းဖြစ်အောင်ကိုဘောလုံးကောင်းလားမကောင်းလားယူကြည့်ရင်လေးခေါ်တယ်ရိုးရိုးပဲပေါ့ဒါကတော့ break ခေါ်တာဟုတ်ကဲ့ဆန္ဒ break နဲ့ရိုးရိုးမှာလေးကိုဆိုပါတယ်ဒီလိုရှိရင်လေးကနေပြီးအမြန်ရိုက်တာ rainbow လေးရိုက်တာအနေလေးရိုက်တာကိုကျွန်တော်တို့ဒီလိုမျိုးခေါ်တယ် rainbow နဲ့အနေလေးရိုက်တာဟုတ်ပါဘူး universal ကကြတော့အလဲကိုဟက်လာရိုက်တာဒါကကြတော့ဆန္ဒသမားကခေါက်ရိုက်တာဒီလိုမျိုးခေါ်တော့ဗောနော်ကောက်ဖော်လို့ဆိုတာဆန္ဒသမားကတော့သူကကောက်အရှိခုံတယ်ယူနီဘာဆယ်သမားကကြတော့အတွင်းကိုဝင်လာပြီးမှသူ့ရဲ့ကောက်အပေါ်လေးကနေပြန်ရတာကိုကျွန်တော်တို့ကောက်ဖော်လို့ခေါ်တာဒီလိုမျိုးခေါ်တယ်ဟုတ်ကဲ့အဲဒါကဒီလိုမျိုးခေါ်တာကတော့ဒီဟာခေါ်တာဆိုနှစ်ကနေပြီးတော့ဒီ break ball သုံးပတ်ရတယ်လို့ခေါ်တာပေါ့ဒါနှစ်သမားကသုံးဝပတ်မယ်ဒီဟာဆိုရင်ကျွန်တော်တို့ကဆန္ဒသမားကနေပြီးတော့ break ရိုက်တယ်လို့ခေါ်တယ်ไทมี่ตอกไฟเนี่ยဆိုတော့ तू อ่ะออกฉี่ลงไม่ลงเนี่ยละอ้าจิပဲကျွန်တော်တို့သုံးပြီးတောက်တာလိုချင်လို့ဒီဘောလုံးကသဲပြေးတာဒီဘောလုံးအရန်လေးတယ်အဲ့တော့သူ့ရဲ့လက်အားကိုသုံးပြီးကျွန်တော်ကဒီခုံလေးတစ်လုံးပေါ်ဒီလိုမျိုးထိုင်ပြီးတောက်ခိုင်းလိုက်မှာတယောက်ကပြစ်ပေးတယ်ဒီလက်အားလေးလက်ဆက်နဲ့အားကိုပဲကျွန်တော်ကလက်သုံးချင်တာဒီအားကိုလိုချင်တယ်ပေါ့နော်အဲ့တော့ဒီအားကိုလက်အားကြီးလိုချင်တယ်ဆိုကျွန်တော်အောက်ပိုင်းကိုညင်အောင်ထားပြီးတော့ဒီလိုမျိုးထိုင်ပြီးဒါဝင်လို့လေ့ကျင့်လို့ရအဆက်တပါဒီလိုမျိုးဒီတာတောက်တယ်လေ့ကျင့်အဲ့ဒါကိုပြီးလို့ချင်းဟိုဘက်ဆက်တက်ပေါ့နော်ဆက်တက်ဆိုတာအထောင်လေးချင်းတဲ့လူလေးတွေပေါ့သူတို့ကတော့မြန်မြန်ဆဆတော့ကျွန်တော်တို့ကသူတို့မှလေ့ကျင့်စရာအများကြီးတော့မရှိဘူးပေါ့ဒီထောင်တာလေးတွေလေ့ကျင့်ရတယ်တဲဘောလုံးနဲ့ကျင့်တာတို့ဘတ်စကတ်ဘောလုံးနဲ့ကျင့်တာတို့ဒါကကျွန်တော်တို့ကျွန်တော်ဟန်နေတာကျွန်တော်တို့ဒီစလောက်ကျွန်တော်လေ့ကျင့်တာပေါ့ကျွန်တော်ဒါကျွန်တော်မြန်မာပြည်မှာလှုပ်လို့ရတဲ့ဖြစ်နိုင်တဲ့အရာတွေကိုကျွန်တော်လေ့ကျင့်တယ်အဲ့တော့ဒီဘတ်စကတ်ဘောလုံးနဲ့အရင်တောက်ပါကျွန်တော်ပြီးရင်တဲဘောလုံးကိုကျွန်တော်တို့တဲထည့်ပြီးတော့ဒီလိုမျိုးတောက်တာရှိတယ်ဒါဒီထောင်အတွက်လေ့ကျင့်တာပေါ့သူတို့ကတော့များဆားတော့မရှိဘူးဒါပေမဲ့ခင်ဗျားတို့အချိန်မှန်များစွာလေ့ကျင့်မှအဆင်ပြေမယ်ကျွန်တော်ပထမဆုံးကပြန်ပြခဲ့လို့ပဲအုံနေရတဲ့လေ့ကျင့်တာရှိတယ်ဒီပိုက်လေးတွေနဲ့အကွာဝေးကိုရင်းနှီးအောင်သူကအကွာဝေးချိန်ပြီးတော့နေမြင့်လေးတွေခြောင်ပြီးလူကိုညင်အောင်အရင်ထောင်တာရယ်ပြီးလို့ရှိရင်ဘတ်စကတ်ဘောလက်တန်အောင်ဘတ်စကတ်ဘောနဲ့အဲ့ဒီပိုင်နားမှာထောင်တာရယ်ပြီးလို့ရှိရင်ဒီဘောလုံးလေးတွေနဲ့ဟိုထောင်ကျင့်တာပေါ့ဟိုအထောင်သမားတစ်ယောက်ဆိုတာကျွန်တော်တို့ကပွဲကစားကန်ဒီမှာကျွန်တော်ထောင်ကျင်ပါတယ်ဆိုရင်ဝင်ထောင်ရင်သူကဘရော့မှာကောင်းလာမှာအဲ့တော့ထောင်သမားတစ်ယောက်ကကျွန်တော်တို့ကကွင်းရှိရင်တို့ကွင်းထဲမှာပဲကျွန်တော်တို့တယောက်တည်းရှိရင်တယောက်တည်းလေ့ကျင့်လို့ရတယ်နှစ်ယောက်ရှိရင်နှစ်ယောက်အကူပေါ်လောင်ပဲရှိရင်သုံးယောက်ရှိရင်သုံးယောက်ကျွန်တော်တို့ကဟိုလေ့ကျင့်လို့ရတယ်ပေါ့နော်တကယ်လို့အဲ့လိုလူမရှိဘူးဆိုတော့ကျွန်တော်တို့ကညဘက်အိတ်တဲ့ခါမျိုးမှာအဲ့ရဝင်ငန်းကြီးမှာလည်းကျွန်တော်တို့တောက်လို့ရတယ်တနည်းကိုဘောလုံးကိုလုံးပေါင်းများစွာကျွန်တော်တို့ကအများများတောက်နိုင်လေလေဒီလက်ကခမရောက်တို့တဲ့အသုံးဝင်နေတယ်အဲ့တော့ကျွန်တော်တို့ဒီတနည်းကိုကျွန်တော်တို့ကဆက်တပါထောက်မယ်ဆိုရင်ဘောလုံးနဲ့အများများထိတွေ့ဖို့အတွက်သူကနေ့စဉ်နေ့တူကဒီဘောလုံးလေးကိုတောက်နေဖို့လိုတယ်ကျွန်တော်နယံလေးလည်းတောက်လို့ရသလိုပိုင်နာလေးမှာလည်းတောက်လို့ရတယ်ညအိတ်ရံဝင်ကြီးအိတ်ရဝင်ငယ်အချိန်မှာလည်းတောက်လို့ရတယ်ဒီဘတ်စကတ်ဘောတောက်တာနဲ့ဟိုတဲဘောလုံးတောက်တဲ့ရွေချက်ကသူ့ရဲ့လက်တွေအလေးကြီးထိန်းတဲ့ဥစ္စာကိုထိန်းနိုင်လို့ကျွန်တော်ဒီရောက်ရွေချက်နဲ့တောက်တယ်ပြီးလို့ချင်းအဲ့ဒါကိုသူနိုင်သွားပြီဆိုလို့ချင်းဒီဘောလုံးတိတိလေးတွေကိုတောက်တာသူပို့ပြီးဒီလက်ကွန်ထိုးပို့ပြီးကောင်းအောင်လို့ကျွန်တော်ကဒါလေးကိုပို့ပြီးလေ့ကျင့်တယ်အဲ့တော့အထောင်သမားတွေတော့ကျွန်တော်တို့ကများများဆဆမရှိပါဘူးဒီလောက်တော့ဒါကျွန်တော်တီလောက်တက်လောက်ဒါလေးနဲ့ကျွန်တော်ရှင်းပြအဲ့တော့နေမှာရှိတဲ့ကစားသမားတွေဒီလိုမျိုးလေးအထောင်အတွက်တည်တံ့လောက်တဲ့လူတွေဆိုကိုယ်အိမ်မှာဖြစ်ဖြစ်ဒါလေးတွေကလေ့ကျင့်လို့ရတယ်ဒီဘောလုံးတစ်လုံးဝယ်ပါဘတ်စကတ်ဘောလုံးဝယ်ပါတဲဘောလုံးလုံးပါအဲ့တော့ကျွန်တော်တို့ကနေရန်ရှိရင်ခင်ဗျားတို့နေရန်နဲ့တောက်နေပါတနေ့ဘောလုံးလက်ဖြားအများဆုံးတောက်ပြီးအများဆုံးလေ့ကျင့်တယ်အချိန်မှန်များစွာတောက်မှာခင်ဗျားတို့ရဲ့လက်ကအဆင်ပြေမှာအဲ့တော့ဘောလုံးတစ်လုံးကိုကျွန်တော်ကနှိမ့်ထောင်တာမြင့်ထောင်တာရှိတယ်အဲ့တော့လူက universal သမားတို့မဟုတ်ဆန္ဒသမားအမြင့်ရိုက်သမားတွေကဘာလို့လဲဆိုတော့သူကတယောက်နဲ့တယောက်အကြိုက်ချင်းကမတူဘူးလူတယောက်ကအမြင့်ရိုက်တာကြိုက်တယ်တယောက်ကအနေနဲ့ရိုက်တာကြိုက်တယ်အဲ့တော့ဆက်တပါတယောက်အနေနဲ့ကစားသမား3-4ယောက်ရှိတယ်အဲ့3-4ယောက်ကိုကျွန်တော်တို့ကတယောက်ကအနေကြိုက်တယ်ဆိုရင်သူ့ရဲ့အကြိုက်ကိုသိဖို့လိုတယ်ဟာဒီကောင်ကအနေကြိုက်အနေလေးထောင်ပေးမယ်ဒီကောင်ကတယောက်ကအမြင့်ကြိုက်တယ်ဆိုရင်ကျွန်တော်အမြင့်ကြိုက်ဖို့လိုတယ်အဲ့ပွဲတစ်ခုကစားမယ်ဆိုရင်ဆက်တပါကတိုင်ဝဲတူတိုင်ဝဲတစ်ခုရဲ့စက်တက်ကအဖြေဆိုတော့မှန်တယ်ဒါပေမဲ့ तू ကအဖြေဆိုတာမှန်ပြီးတော့ဒီပြိုင်ပွဲအသင်းတသင်းကိုသူ့ကိုဆရာကြီးလို့တတ်မှတ်လိုက်တာမဟုတ်ဘူး
तू आ दी प्यान वो तो खूब दी सर बाग बोलो लोग ले बोलो सर बाग कौन है देना है ना सर बाग ले ले वो वने ठाउंगो तो जो सर फारे या तो कुना बोलो वो बोलो लाइन में ठाउंगी ना लो तो खूब सोलो जिन पहना में काम हुआ भाभू न्याबू तू आ जिलों में प्योजी ने तो म्योजी सर बाग सो रहा जनो देने मा कुने आओ जी कुने आओ मा लिबरो बाव कुने आओ कुने आओ मा सोलो तू अब न्यानो सी तो था भालू ले तो कदाला मा ले आओ सी ले आओ या जगह में टू दी जगह खमिया ले ले लों ठाउंगी ले लों लों काम हम हो अरे तू आ भावे फिर मैं वो अभी ब्योमा है मैं ठाउना में गाऊँ कुआलो लैंलो मीलो लो ब्योले चीन कुआ दिखा नहीं बोलू है मैं दिखा मैंने हाँ मैं ठाउना आ ठाउना कौन है मैं यार मैं यही ना भाभी ने यहाँ पे डीजल लाने लिए हुए लाएं ठाउना माने याद तो मार चलो रुआ वो दी ड्वेमा तो आ रहे दी सेकुसी आ रहे पिछे लाएं पर वो मैं दें सो मैं कहूँ सर बात दिया उस रहा दें बो मा बलू लू बेला ला बलू कॉम यू बेला ला चलो रुआ सेकु नहीं तो मा था भी नहीं तो तू आ ठाउं भी आ रहे दी खान भी और ला मैं आ मैं बलू या ना आ ठाउं भी मैं बलू लो भी मैं अरे सर दिया हुआ दी दें ना जाने छाव जाऊ जाने लिबरू बावे खोने आऊ सो खोना है बोलू रे लिबरू सोले मैं वे ना फैमिंग आ बलू ठाउं में जाते हुए जाए मैं आ बलू ठाउं में मैं बलू जाए डाटियाँ ने दिया हुआ छह छी बोलू रहे सर दिया हुआ देने मा सोलो मेरे ने दी ब्यो सोने दें ना रे मेरे कुंडल लो बोलू रे सही तू रहो सही कहो रहो रहा सर बात यह है मलोदी मलोदी रहे लोग दिवार सही चीज़ था मैं ती कहीं भी देना रे बाव मैं कु बोलूं जाए डा कु जाए डा टाइम नहीं दलाओ कु जा कु ठाउं ने बोलूं आ कौन ठाउं भी आ मैं नेजो जो रहा वन ब्रो पियां ठाउं मैं टू ब्रो पियां टू ब्रो ना तो मटन है टू ब्रो पियां पियां तो अभी सुरु चीने जाए डे लुआ कौन तो पियां जाए ना गुआ पानी भी आ मैं अरो दी दें दें बोमा सर बात यह होगा कि आ जा बारे ऐरो भाभी भी तू दें दारी तो गुआ सीधी लोनों ने गुआ ठाउं में पियो सुरा साथी तू सही मैं ब्रो मैं पियो मैं ने गुआ आगा निभा मैं ब्रो जाए ब्रो ठाउं बाजा गुआ सीधी लोनों ने कसा बा अरा ओम ने सर बात यह पाले मैं